အားလုံးပဲမင်္ဂလာပါဒီတစ်ခါတော့ကျွန်တော်ဒီ slide master ကိုအသုံးပြုပြီးတော့ဒီ layout ကိုဖန်တီးတဲ့နေရာမှာ custom ဖန်တီးလို့ရတယ်ပေါ့နော်အမှာ font တွေ change မယ် graphic effect တွေ change မယ် background style တွေ change မယ်ပြီးတော့slide ရဲ့ site တွေပေါ့နော် layout customization တွေကိုကျွန်တော်ဘယ်လိုပြုတ်ပြင်မလဲဆိုတော့ကျွန်တော်ပြောပြပေးသွားမယ်အဲ့ဒီ video မှာကျွန်တော် slide master တွေကကြံခဲ့တဲ့ဟာလေးပေါ့နော်ဆိုတော့ကျွန်တော်တို့ဒီ master slide ကိုသွားလိုက်မယ် font ကိုကျွန်တော်တို့ change လို့ရတယ်ပေါ့နော်အဲ့မှာပုံမှန်ဆိုတော့ပေါက်ထားပေးတယ်လဲဆိုတော့ဒီမှာ home တဲ့နေကြည့်လိုက်မယ်ဆိုရင် century Gothic ပေါ့နော်ဒီကောင်လေးကိုသူကချိန်ပေးထားတယ်ဆိုတော့ကျွန်တော်တို့slide master ညနေ font ကိုချိန်ချင်တဲ့ဟာတွားပြီးတော့ချိန်လို့ရပါတယ်ဟိုလှမယ်ထင်တဲ့ဟာလေးဆိုရင်ချိန်လိုက်ပေါ့နော်အမှာ area black ကိုယူကြည့်လိုက်မယ်ပြီးတော့ font နေရာမှာ customize font ဆိုတာရှိပါတယ် customize font နေရာမှာအမှာခုနကကျွန်တော် area black ပေါ့နော်ဒီနေရာမှာအပေါ်မှာသူ officer သူ default ပေးထားတဲ့ဟာပဲရှိတယ်ကျွန်တော်တို့ font computer မှာကိုယ်တိုင် install လုပ်ထားတဲ့ font တွေကိုပြောင်းချင်ဒီကနေပြောင်းပေါ့နော်ဒီကနေပြောင်းပြီးတော့အများကြီးထပ်ပြီးတော့ပြောင်းလဲလို့ရတယ်ပေါ့နော်ဒီ font ကိုကျွန်တော် heading အနေနဲ့ခေါင်းစဉ်အနေနဲ့ထားမယ်ပြီးတော့ body font ကိုကျွန်တော်တို့ Time New Roman အဖြစ်လဲပြောင်းလို့ရတယ်ပေါ့နော် Time New မပေါ်ရအဲ့ဒါ Time New Roman မပေါ်ဖြစ်နေပါတော့အမှားကိုကြိုက်တဲ့ဟာကိုယူပြီးတော့ပြောင်းလို့ရတယ်ဒီကောင်လေးနဲ့ကျွန်တော်ပြောင်းကြည့်လိုက်မယ် save ကိုလုပ်မယ်ဆိုရင်သူကပြောင်းသွားတယ်ဒီကောင်ဆိုရင်ခုနကကျွန်တော်ထားခဲ့တဲ့အတိုင်းဒီ font လေးပေါ့နော်ဒီ font လေးဒီလိုပြောင်းသွားပါတယ်ဆိုတော့ဒီ slide master တဲ့နေထွက်မယ်ဆိုရင်သူကကျွန်တော်တို့ခုနကကျွန်တော်ပြောင်းထားတဲ့အတိုင်းပြောင်းသွားတယ်ပေါ့နော်ဒီ title နဲ့ဒီ body font တွေကပြောင်းသွားပါတယ်ဒီလိုအခုဆိုကြပါစို့ဒီကို presentation လုပ်မဲ့ဟာ format တခုပေးထားရပေါ့နော် title ကဘယ်လောက်ရှိရမလဲဘာ font သုံးရမလဲဆိုတာသူတို့က format ပေးထားတယ်ဆိုတော့ဒီကနေအလွယ်တကူပြောင်းလို့ရတယ် presentation ပြင်တဲ့အခါမှာအချိန်မကုန်တော့ဘူးเนาะနောက်တစ်ခုကဘာလဲဆိုတော့ effect နေရာမှာ effect တွေအများကြီးရှိတယ်အများကြီးပြောင်းလို့ရတယ်ပေါ့เนาะဒီနေရာမှာပြောင်းကြည့်ဒီပြောင်းလိုက်ပေမဲ့ဘာမှမမြင်ရဘူးပေါ့เนาะဒီလိုဘာမှမမြင်ရပါဘူးဘယ်နေရာမှာ effect သွားဖြစ်မလဲဆိုတော့close pick ပြီးတော့ကျွန်တော်တို့ဒီထဲမှာgraphic နဲ့ပတ်သက်တဲ့အရာတွေဒီ effect တွေချိန်တယ် photo effect တွေချိန်တယ် text box effect တွေချိန်တယ်ပြီးတော့ဒီ insert တဲ့ကျွန်တော်တို့ဒါလေးတွေယူရဲပေါ့နော်ဆိုကြပါစို့ဒါဆိုရင် text box ကိုကျွန်တော်တို့effect လေးတွေထားရဆိုရင်ဒီကောင် effect လေးတွေပြောင်းသွားမှာပေါ့နော်အဲ့လိုလေးပြောင်းသွားမှာပါ photo effect လေးတွေပြောင်းသွားမှာဖြစ်ပါတယ်ဒီ master ဒီ slide master တွေကနေdefault အနေနဲ့သူကလုပ်ပေးပါပေါ့နော်ဒီတိုင်းထားမယ်ဆိုရင်ဒီ glossy ဆိုတဲ့ effect လေးကကျွန်တော်တို့တစ်ခုယူလိုက်တိုင်းသူကအဲ့ဒီ effect ပေးရမှာပါနောက်တစ်ခုက background style က background style မှာတော့ဘယ်လောက်ကြီးထိုးထွေတော့ပြောစရာမလိုဒါပေမဲ့ဒီကောင်လေးရွေးကြည့်လိုက်မယ်အဲ့လိုလေးပြောင်းလို့ရတယ်ဒီ master ကိုရွေးလိုက်မယ်ဆိုရင်တော့background ကနေဒီကောင်ဆိုရင်အားလုံးကိုပြောင်းသွားမှာပါဒီ master မရွေးဘဲနဲ့ကျွန်တော်တို့ဒါတွေကိုကျွန်တော်ပြောင်းကြည့်လိုက်မယ်တစ်ခုချင်းစီလည်းပြောင်းလို့ရတယ်ပေါ့နော်ဒီလိုတစ်ခုချင်းစီပြောင်းလို့ရပါတယ်ဒီကောင်လေးထားလိုက်တယ်နောက် slide ဒီမှာformat background ဆိုတဲ့နေရာသွားလိုက်မယ် format background အနေနဲ့အများကြီးသွားလို့ရတယ်ပုံမှန်ဆိုရင်တော့ဒီမှာ gradient ကိုဖြည့်ထားပါတော့ solid fill ဆိုရင်ကျွန်တော် color ဒုံးတိကြီးဖြစ်သွားမှာပါ solid fill မှာကျွန်တော် black ကိုထားလိုက်မယ်ဆိုရင်အမဲရောင်ဒုံးတိကြီးဖြစ်သွားပါတယ်ကိုကြိုက်တဲ့ color solid fill ဆိုရင် solid fill အတိုင်းထားလို့ရတယ်ပေါ့နော်အမှ automatic ကိုထားမယ်ဆိုရင်တော့ gradient ဖက်ကိုတွားပါနိုင်မယ် gradient မှာမှကျွန်တော်တို့ထပ်ပြီးတော့ချိန်လို့ရသေးပါတယ် gradient မှာဒါရှိလို့ဒါလေးတွေကို
the malo up bene pione the less or solid field or gradient the texture pattern field deconia general Photoshop would then a chain photo editing the effect the color the chain it near the design the load near Madaria Mapama chip by it. I don't know really, don't know really, but Photoshop Madi copy Photoshop to in Adobe InDesign to illustrate the Amuniama, Davi, and really sheet so DNA the Anene Amia, Jin to Antonio Piojava, gradients when I am Saba, solids when not the Tayam never not the young don't digital sol the gradients when general I am set. A young new sub bureau look we have not my preset gradient near ma who Lucene so Javaso a say on such in the la, a neon such in the last we have you be like bar, on general darling would you like me, Jupiter at my time ma, Bellomu Bosan, Lucin, Cosun radial bono, linear sheet there, a linear sheet there, radial sheet there, rectangular sheet there, Emma, pets sheet there. Below Emma, a shape from title so we have here. Below the Niama, gradient stops we have the Niama to tap below piano yamano allo. Go take the ha, pian chain lo yamare, the lully. That's where the name of Hava who take the ha, the ane chain lo yare, who change in the hario, the ane. Color let the new chinzy, pian biro chain lo ya, but not the mark color piano yabare, general Owayan general. Then they leave your hali time. The late hajime, okay, no. That is in there, hello, color lady, young biro, chingo yare, hello lady, piano yabare, because the music pit I wanna. Hello lady, chingo yabare, the gradient mama bono, biro not what. Picture and texture so she bare picture and texture so re nyama tap biro yu lo yare ama insert ne ko lo chin ne ha ko background ani ne tha lo yare po no di kaung liu chin no tha ji lai me insert so yin ama di ku ye pong ko background ani ne le athong pyu lo yare po no ku ye pong ma hou yin ne chin ro tachha Photoshop ani design လုပ်ထားတဲ့ဟာပဲဖြစ်ဖြစ်တခုခုani design လုပ်ထားတဲ့ဟာကို background အနေနဲ့သုံးလို့ရပါတယ်အမှ transparency ကို change ပြီးတော့အမှပြော့လေးထားလို့ရတယ်ပေါ့နော်အဲ့လိုကြီးထားရဆိုတော့ဒီ presentation စာတွေကမလှတော့ဘူးပေါ့နော်မမြင်ရတော့ဘူးဆိုတော့ဒီဖြော့လေးအဲ့လိုမျိုးပုံစံလေးနဲ့ထားလို့ရပါတယ်ပြီးတော့နောက်တစ်ခုကတော့pattern field ဆိုရင်တော့အမှ pattern တွေအဲ့လိုပြောင်းလို့ရတယ်ဆိုအခုဆိုရင် pattern field နေရာမှာအမျိုးကိုဒါဆို okay လိုမျိုးပုံ okay စီထားတဲ့ပုံစံမျိုးပေါ့နော်အဲ့လိုလေးတွေပြောင်းလို့ရတယ်ဒါဆို pattern field ပေါ့နော်ပြီးတော့ဒီနေရာမှာ height background graphic ဆိုတာရှိပါတယ် height background graphic ဒါလေးတွေကအဲ့လိုလေးတွေလုပ်လို့ရတယ်ပေါ့နော်ဒီကောင်လေးတွေကကျွန်တော်တခြားနေရာတွေမှာလည်းအသုံးပြုတယ်ပေါ့နော်အသုံးပြုတဲ့ဒီ format လေးတွေချိန်တဲ့ချိန်မှာအခုဆိုရင်ဒီ master slide master နဲ့ကျွန်တော်ပြောပြနေရမှာတခြားကျွန်တော် insert တဲ့နေကျွန်တော်တခုခုလုပ်တဲ့ design တခုခုလုပ်တဲ့ချိန်မှာဒီကနေတမျိုးတွေအများကြီးကြုံရမှာပေါ့နော်အရင် video တွေမှာကျွန်တော်မပြောပြခဲ့ဘူးအသေးစိတ်မပြောပြဘူးနော်ဒီ video မှာအားလုံးခြုံပြီးတော့နားလည်သွားအောင်ကျွန်တော်ပြောပြရချင်းဖြစ်ပါတယ်နောက်တစ်ခုကslide size ပါ slide size နေရာမှာသူက standard ကို 4:3 ပေါ့နော်ဒီလိုထားပေးထားတယ် Microsoft 2000ဒီ PowerPoint 2010 အထိတော့ဒီလိုမျိုးပုံစံနဲ့သူကထားပေးတယ်ဒီ 4:3 နဲ့ထားပေးတယ် white ဒီ Microsoft 2013 ကနေဒီခုဆိုရင်2021ထိထွက်ပြီးဒီနားထိ
21အထိဆိုရင်ဒီ white ကို default အနေနဲ့ထားပြီးတယ် custom အနေနဲ့လည်းသူကချိန်လို့ရတယ်ပေါ့နော်အမှာဒီထဲမှာ paper size ကိုလည်းတစ်ခါတည်းရွေးလို့ရတယ်အမှာကိုကြိုက်တဲ့ portrait ယူမှာ landscape ယူမှာလားပေါ့ဒါတွေကိုလည်းကျွန်တော်တို့ချိန်လို့ရတယ်ဒီလိုကျွန်တော် portrait ယူကြည့်မယ်ဒီမှာဆိုရင်လည်း note တွေကိုကျွန်တော် portrait ယူလိုက်မယ်အဲဆိုရင် shade လောက်ပြင်ကြည့်မယ်ကို custom ကိုတိုက်လို့ပြင်လို့ရတယ်ပေါ့နော်အမှာ maximize လုပ်မှာလား ensure fit အနေနဲ့လုပ်မှာလားနှစ်ခုရွေးလို့ရပါတယ်ဒါဆိုရင်design တစ်မျိုးဖြစ်သွားပြီပေါ့နော် design တစ်မျိုးဖြစ်သွားပါပြီအဲ့လို presentation မှာတော့ဒီလို portrait ယူတာတော့မလှဘူးပေါ့နော်မလှတဲ့အပြင်ကျွန်တော် monitor ထဲမှာပြမှာဖြစ်တဲ့အတွက်ကြောင့်ဘယ် monitor မှာဆိုကျွန်တော်တို့ခုခက်မှာဒီလိုဒီဖက်အလျားလိုက်မှနည်းနည်းရှိတယ်ဒေါင်းလိုက်မှနည်းနည်းတူတယ်အဲ့လိုမျိုးပုံစံအားလုံးကဒီ monitor တိုင်းကအဲ့လိုဖြစ်နေဆိုတော့ presentation မှာတော့ဒီလိုအဆင်မပြေပါဘူးကိုကသဘောတရားကို custom အနေနဲ့ကျွန်တော်ချိန်ပြရခြင်းဖြစ်ပါတယ်ဆိုတော့ဒီလောက်နဲ့ရနာပြစေဗီဒီယိုအရင်ရှည်သွားရင်ပြင်းသွားမှာဆိုလို့နောက် lesson မှာပြန်လည်ဆုံတွေ့ကြပါစို့